ဒီနေ့ရှင်းလင်းလုပ်ပေးမယ့်အကြောင်းအရာတွေကတော့ဒီ AI နည်းပညာကိုသုံးပြီးတော့ဗောနော်ဒီလိုမျိုးဒီလက်နဲ့ဆွဲထားတဲ့ hand sketch တွေကနေဒီလိုမျိုး 3D render ပုံကိုအလွယ်တကူဘယ်လိုပြောင်းလို့ရလဲဆိုတာကို sharing လုပ်ပေးမှာဖြစ်ပါတယ်အခုနောက်ပိုင်း AI နေရခေတ်စားလာတဲ့အများဒီ AI website တွေလည်းအများများလာတယ်ဗောနော်အဲ့တော့အဲ့ဒီမှာမှဒီသုံးလို့ကောင်းတဲ့ website နှစ်ခုလောက်ကိုကျွန်တော်ဒီမှာသုံးပြမှာဖြစ်ပါတယ်အဲ့တော့ website link တွေကိုတော့ကျွန်တော် description ထဲမှာထည့်ပေးထားတယ်။အဲ့တော့ဒီ tutorial မှာသုံးပြမှာကတော့ဒီ prompt AI ဆိုတဲ့ဟာပေါ့နော်။အဲ့တော့သူ့မှာ function တွေအများကြီးပါတယ်။အဲ့ထဲမှာမှအရင်ဆုံးကဒီ sketch rendering ပေါ့။အဲ့တော့ခုနကကျွန်တော်ပြောသလို sketch ကနေ render ပုံလေးထုတ်တဲ့အနေအထားပေါ့နော်။အဲ့တော့ဒါကိုသုံးမယ်ဆိုရင်အရင်ဆုံးက Gmail account ကိုနဲ့ကျွန်တော် login ဝင်ထားရပြီ။အဲနောက်တစ်ခုကကျတော့သူကတော့ဒီမှာlimit ရှိရပါတော့တလောက်မှသူဒီမှာ10 coin ပဲပေးတော့မယ်အဲ့တော့မှကိုယ်ထပ်ပြီး upgrade လုပ်ရှင်နေဆိုတော့ဒီမှာဝယ်လို့တော့ရတယ်ပေါ့နော် okay အဲ့ဒါဆိုရင်ဒါကိုစပြီးတော့သုံးလိုက်အောင်အရင်ဆုံးကဒီ sketch ကနေပြောင်းမယ်ဆိုရင် sketch runner နဲ့ကိုသွားတယ်အဲ့တော့ကိုယ်ဆွဲထားတဲ့ sketch ကိုဒီအပေါင်းလက္ခဏာကိုနှိပ်ပြီးတော့ထည့်လို့ရတယ်အဲ့တော့ဥပမာဆိုပါဆိုဒီမှာဆိုရင်ဒီ interior ပုံလေးပေါ့နော်ဒီ bathroom ပုံလေးကိုကျွန်တော်ထည့်လိုက်မယ်အဲ့ဒါဆို sketch ဆွဲထားတဲ့ပုံလေးပေါ့နော်အဲ့တော့မှဒီအောက်မှာသူက category ရွေးလို့ရတယ်အဲ့တော့ဘာတွေရွေးလို့ရလဲဆိုတော့ဒီမှာ interior design မှာမှအမျိုးအစားက bathroom ပေါ့နော်အဲ့တော့ bathroom မှာကျွန်တော်ဒီမှာသူ့ရဲ့ style နေရှိတယ်ကိုကြိုက်တဲ့ style ကိုဒီမှာသွားပြီးတော့ရွေးလို့ရတယ်ပေါ့နော်ဘယ်လို style မျိုးသွားခြင်းလဲဆိုတော့ဒီမှာသွားပြီးတော့ရွေးလို့ရတယ်အဲ့တော့ဥပမာဆိုပါဆိုကျွန်တော်ဒီမှာဆိုရင်ဒီ style လေးကိုရွေးလိုက်မယ်ပေါ့နော်နောက်တစ်ခုကသူကဒီမှာဘယ်နှပုံထုတ်မလဲဆိုတဲ့ဟာကိုကျွန်တော်တို့ရွေးလို့ရတယ်။လောလောဆယ်တော့ကျွန်တော်တို့နှစ်ပုံထုတ်မယ်ပေါ့နော်။အဲ့တော့သုံးပုံလိုချင်တယ်ပြောရဲသုံးပုံ။သူက variation ပေးတာပေါ့။ဘယ်လိုလောဆယ်ကျွန်တော်နှစ်ပုံလောက်ပဲထုတ်ကြည့်လိုက်မယ်။ဘာလို့ဆိုတော့ quality စားမှာဆိုလို့။အဲ့တော့ခုနကပြောသလို interior design နဲ့မှာမှ bathroom နဲ့မှာမှ style ကိုရေးပြီးသွားရပေါ့နော်။ပြီးွားရင်အဲ့ဒါကိုဒီမှာ render note ဆိုတာရှိတယ်။ render note မှာတော့ကောင်းတာတော့ preset ကသုံးတာအဆင်ပြေတယ်ပေါ့နော်။ channel height လည်းစမ်းကြည့်လို့ရတယ်။ပြီးွားရင် generate ကိုနှိပ်လိုက်ပေါ့။အဲ့တော့ generate နှိပ်လိုက်ပြီဆိုရင်သူကဒီမှာစာပြီးတော့ generate လုပ်ပြီအရင်မကြောက်ခဏနေသူ runner ပုံစံလေးတွေပြလိုက်မယ်ဒီမှာဆိုရင်သူ render ချထားတဲ့ပုံစံပြထားတယ်ပေါ့နော်အဲ့တော့ဒီ sketch ကနေဒီလိုပုံစံမျိုးကျွန်တော်တို့ရတယ်အဲ့တော့ဒီမှာ variation လေးကြည့်ကြည့်အောင်ဒီတော့ဒီမှာ variation ကတော့ဒီလိုမျိုးနှစ်မျိုးလောက်တော့သူပေးတယ်ကျွန်တော်နှစ်မျိုးလောက်ထားတော့အဲ့တော့ကိုအဆင်ပြေမဲ့နော်ကိုကြိုက်မဲ့ဟာမျိုးပေါ့နော်ကိုအဆင်ပြေလောက်မဲ့ဟာမျိုးကိုdownload ဆွဲလိုက်မယ်ပေါ့ဥပမာဒီပုံကြိုက်တယ်ဆိုပါတော့နော်အဲ့ဒါဆိုရင်ဒီပုံမှာ download ဆွဲလို့ရတယ်လောလောဆယ်ကတော့ preview download ပဲပေးသေးတယ်ဘာလို့ဆိုကျွန်တော်တို့ကဝယ်သုံးမယ်ဆိုရင်ဒီအောက်မှာ high resolution တွေရတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော် preview download ကိုကျွန်တော်ယူလိုက်တယ်ပေါ့နော်အဲ့တော့သူ့ရဲ့ render quality ကိုကျွန်တော်တို့တစ်ချက်ကြည့်ကြည့်အောင်ဒီမှာဆိုရင်ကသူ runner ချပေးတဲ့ဟာပေါ့နော် runner ထုတ်ပေးတာဟာအဲ့တော့ quality မကောင်းဘာလို့ဆိုတော့ကျွန်တော်တို့ကဝယ်သုံးတာမဟုတ်တဲ့ကြောင့်မလို့ quality တလောက်ပဲရတယ်အဲ့တော့ဒီဟာကိုကျွန်တော်တို့ကနောက်ထပ် AI application တစ်ခုကိုသုံးပြီးတော့ enhance လုပ်ကြည့်မယ်ပေါ့နော်အဲ့တော့အရင်ဆုံးကဒါကို Photoshop ထဲမှာဖွင့်ဖို့လိုတယ်ပြီးွားရင်ကျွန်တော်တို့က image ထဲက image size ထဲမှာ resolution ကို1500ဝန်းကျင်လောက်တပ်ပေးလိုက်ပေါ့နော်ပြီးွားရင်ဒါကို save လိုက်တယ်အဲ့တော့ပြီးွားရင်ဒီ website ပေါ့နော်ဒီမှာဆိုရင်kre.ai ဆိုတဲ့ website တွေကိုသွားပြီးတော့ဒီမှာ app scan and enhance ဆိုတာရှိတယ်အဲ့ထဲဝင်လိုက်တယ်သူကတော့ဓာတ်ပုံတွေချဲ့ပေးမယ်ပေါ့နော်အဲ့တော့အဲ့မှာမှကျွန်တော်တို့ဒီမှာအပေါင်းလက္ခဏာလေးနှိပ်ပြီးတော့ခုနကကို enhance လုပ်ချင်တဲ့ဓာတ်ပုံကိုထည့်လိုက်အဲ့တော့ဒီဓာတ်ပုံရလာတဲ့ခါကျရင်ဒီဘက်ဘေးမှာကျွန်တော်တို့ setting နဲ့ဝင်လို့ရတယ် setting online ပြီးတော့သူကဒီမှာ auto prompt ပေါ့နော် auto prompt ထုတ်ပေးတယ်ဒီပုံကိုသူကသူဖတ်ပြီးတော့ AI ကသူနားလေတလောက်သူ prompt ထုတ်ပေးလိုက်တယ်ပေါ့နော်အဲ့တော့ဒီတန်းကိုသူက enhance လုပ်မယ်အဲ့တော့အဲ့မှာအရေးကြီးတာကဒီအောက်မှာ style တွေရွေးလို့ရတယ်ဒီမှာဆိုရင် photo realistic တို့ digital art တို့ရွေးလို့ရပါတော့အဲပြီးွားရင် product တို့ပေါ့တော့အဲ့တော့ကျွန်တော်အသုံးများတော့ photo realistic နဲ့ product ကတော့အသုံးများတယ်အဲ့တော့ဆိုပါဆိုဒီမှာ product ကိုကျွန်တော်ရွေးလိုက်တယ်style ပေါ့နော်ပြီးွားရင်ဒီ parameter လေးတွေနေနဲ့ adjust လုပ်ဖို့တို့မယ်ဒီအနေထားလောက်စပြီးတော့စမ်းကြည့်လို့ရတယ်ပြီးွားရင်တော့ enhance ကိုနှိပ်လိုက်ပေါ့နော်အဲ့ဒါဆိုရင်သူကဒီမှာဒီခဏတော့စောင့်ပါအရှိမကိုအရှိမသူ NS လုပ်နေတဲ့ job တွေရှိရဆိုရင်ခဏစောင့်ပါတယ်အဲ့ဒါဆိုရင်ဒီမှာကျွန်တော်တို့သူ NS လုပ်ပေးထားတဲ့ပုံရရပေါ့နော်အဲ့တော့ဒီကောင်ကကြတော့ before ပြီးွားရင်ဒီမှာသူ after ပုံကြည့်လို့ရတယ်
ဆိုရင်လုံးဝကို photorealistic ဖြစ်သွားတယ်အဲ့တော့ material ရအစအကုန်လုံး lighting ရအစပေါ့နော်အကုန်လုံးက photorealistic ဖြစ်သွားတယ်အဲ့တော့ဒါကို save ချင်တယ်ဆိုရင်ဒီမှာ download ကိုနှိပ်ပြီးတော့ save လိုက်တော့အဲ့တော့ဒီလိုမျိုး sketch ကနေဒီလိုမျိုး photorealistic render ပုံကိုအလွယ်တကူနဲ့ထုတ်လို့ရတယ်အဲ့တော့သူကတော့ AI ဖြစ်တဲ့အကြောင်းမလို့တချို့နေရာလေးတွေမှာတော့မှားနေတဲ့နေရာလေးတော့ရှိရပေါ့နော်ဘာပဲဖြစ်ဖြစ်ဒါကို design development stage မှာတော့ကျွန်တော်တို့ client နဲ့ပြောဆိုဆွေးနွေးတဲ့အခါကျရင်ထေချာတောင်းလို့ရတယ်အဲ့တော့ initial stage တွေမှာတောင်းလို့ရတယ်ပေါ့နော်โอเคအဲ့ဒါဆိုရင်နောက်တစ်ပုံဆန်းကြည့်အောင်အဲ့တော့ဒီတစ်ခါကျတော့ကျွန်တော်ဒီမှာ exterior sketch ပုံလေးကိုထည့်ကြည့်လိုက်မယ်ပြီးတော့အခုနောက်ကလိုပဲ category ရေးပြရတယ်ပေါ့နော်ဒီမှာဆိုရင် architecture ထဲမှာမှဆိုပါလို့ဒီဟာလေးပေါ့နော် villa residence ဆိုတဲ့ဟာလေးရေးလိုက်မယ်ပြီးတော့တခြားဟာလည်းရှိသေးတယ်နော်ကိုယ်နဲ့သက်ဆိုင်တဲ့ကိုယ်ဆွဲထားတဲ့ဟာနဲ့သက်ဆိုင်တဲ့ဟာတွေမှာအမျိုးအစားရေးလိုက်လို့ရတယ်ပေါ့နော်အဲ့ဆိုပါဆိုဒီမှာကျွန်တော်တို့modern ပေါ့နော် modern ဟိုမှာဒီမှာ mid century modern ကိုရွေးလိုက်မယ်ကိုကြိုက်တဲ့ style ရွေးလို့ရတယ်နော်ဒီမှာပြီးွားရင်တော့ထုံးစံတိုင်းမှာတောင် generate နေကြည့်လိုက်မယ်အဲ့တော့လောလောဆယ်နှစ်ပုံရွေးထားတာသူနှစ်ပုံထုတ်ပေးလိမ့်မယ်အဲ့တော့ဒါဆိုရင်ကျွန်တော်ဒီမှာပုံနှစ်ပုံရလာပြီကိုဆွဲထားတဲ့ sketch နဲ့နှိစက်တဲ့ပုံမျိုးရွေးလိုက်ပေါ့နော်အဲ့တော့ဒီပုံလေးကြိုက်တယ်တော့ဒါကို download လုပ်လိုက်မယ်ပြီးွားရင်တော့ဒါကို photoshop ထဲမှာသွားဖွင့်အခုနောက်ကလိုပဲဒါကို image ထဲက image size ထဲသွားပြီးတော့1500 pixel လောက်ကိုဆွဲချလိုက်တယ်။ဒီဝါရင်တော့ဒါကို save လုပ်ရတယ်ပေါ့နော်။အဲ့တော့ save ပြီးသွားပြီဆိုရင်တော့အခုနောက်က website ထဲကိုပြန်သွားပြီးတော့ဒီမှာ upload တင်မယ်ပေါ့နော်။အဲ့တော့ဒီမှာထုံးစံအတိုင်းပဲဒီက parameter လေးတွေကိုနည်းနည်းလေး adjust လုပ်တယ်။နောက်ဒီတစ်ခါကျတော့ကျွန်တော်တို့ photorealistic နဲ့ဆန်းကြည့်ပေါ့နော်။ဒီဝါရင်ဒါကို enhance နဲ့ကြည့်မယ်။အဲ့တော့ပြီးသွားပြီဆိုရင်ဒီမှာကျွန်တော်တို့ခုနကလိုပဲရှင်းကြည့်လို့ရတယ်ကြာက before ပေါ့နော်ဒီဟာကကြာတော့ after ပေါ့အဲ့တော့ AI ဖြစ်တဲ့အကြောင်းမလို့ခုနကပြောသလိုပဲ error လေးနည်းနည်းပပတော့ရှိနိုင်တယ်ပေါ့နော်တချို့ဟာကြာကျွန်တော် Photoshop ထဲမှာသွားပြီးတော့ရှင်းဖို့လုပ်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့နောက်ထပ်တစ်ခုလောက်ဆန်းကြည့်အောင်အဲ့တော့ဒီဒီခါတော့ကျွန်တော်တို့ဒီမှာ urban planning တစ်ခုလောက်ဆန်းကြည့်လိုက်မယ်ပေါ့နော်အဲ့တော့ဒီမှာတော့အမျိုးအစားကို architecture တွေက urban planning ကိုရွေးလိုက်တယ်ပြီးွားရင် generate လောက်ခိုင်းလိုက်တယ်ပေါ့နော်အဲ့တော့ဒီမှာသူနှစ်ပုံထုတ်ပေးတယ်အဲ့ဒီပုံနဲ့ဒီပုံပေါ့နော်အဲ့တော့ကိုအစဉ်ပြေမဲ့ပုံကိုရွေးလိုက်အဲ့တော့ဒီမှာဆိုရင်ဒီပုံလေးကို download လုပ်လိုက်မယ်အဲ့တော့ပြီးသွားရင်တော့ခုနကလိုပဲ photoshop ထဲမှာသွားဖွင့်တယ်နောက်ဒီဟာကို image ထဲက image size မှာသွားပြီးတော့ resolution ချဲ့လိုက်တယ်ပေါ့နော်အဲ့တော့ပြီးသွားပြီဆိုရင်ဒီ ns လောက်တဲ့ website ထဲကိုဝင်မယ်ဝင်ပြီးတော့မှဒီပုံကို upload လုပ်တယ်ဒီအောက်က parameter လေးတွေရတယ်နည်းနည်း adjust လုပ်ဖို့လိုတယ်။ဒါဒီတစ်ခါလဲကျွန်တော်တို့ photorealistic style နဲ့ပဲ enhance လုပ်ကြည့်မယ်။အဲ့တော့ဒီမှာဆိုရင်3ခုလောက်ဆန်းကြည့်တာပါဗောနော်။အဲ့တော့ဒီမှာ3ခုမြောက် result ကိုတော့ကျွန်တော်ကြိုက်တယ်ဗော။ဒီမှာဆိုရင်ကြီးနေထားလေးဗောနော်။ရပြီဆိုရင်ဒီကောင်ကို download ဆွဲလာအောင်ဗောနော်။အဲ့တော့ဒီနည်းနဲ့ကိုဆွဲထားတဲ့ sketch တွေကိုဒီ render ပုံစံဖြစ်အောင်အလွယ်တကူပြောင်းလို့ရတယ်ပေါ့နော်အဲ့တော့ AI နည်းပညာကအခုမှအစပြောဆုံးဖြစ်တဲ့တကြောင်မလို့သူ့မှာအားနည်းချက်လေးရှိမယ်လေနောက်ပိုင်းမှာတော့ပို့ပြီးတော့ကောင်းလာမယ်လို့မျှော်လင့်ရပါတယ်အဲ့နောက်ထပ်ကျူရီလေးလည်းထပ်လာအောင်ပါမလို့ page ကို like and follow လုပ်ထားပေးပါအောင်ကျေးဇူးတင်ပါတယ်